marketing lah pak. อ๋อที่ก็ออนไลน์ช็อปลงปุ๊บตัวตัวยืดช้าเราไม่เข้าปอนเนาะโอ้ตุ้มย้ายเลยขนาดไลฟ์เรียนมีเสียงในใจจุ๊ยพี่สิทธิ์คุยที่คุยย้อนในใจว่าโอ้กูเลยย้อนจริงเลยสวยสิทธิ์แต่ใครได้พิมพ์มีเนี่ยแล้วแบบโหบางอย่างเราย้อนมาแล้วไม่ติดเลยอันนี้โอ้ที่กูจะเป็นก็สั่งเลยย้อนไปแต่สุราเลยยามากูไรสั่งตุ้มจีบอ่ะจะบอกเนาะไอ้สั่งเลยเวลาเจ้โอ้ยน้องสุรุษิงปูจังลูกคอยโหใส่จีก้าวอะไรเชียร์เลยอ่ะสุรุษิงกู
ဒီလိုမျိုးဆင်းစားတိုင်ပတ်နေလက်တွေကလက်ရတာလေတော်တော်အဆင်မပြေဘူး aku ni mah yang ni hal ni aja, oh kurang tunggu je dia kamera, oh tadah tadah lah bono, tawar lah le, tadah le SMP, wahai so, oh oh hal ni bono, sebenar kau cina mengkali ni, oh abian tawar ni dekui dengan bono, sebenar ni kau bosu lu cina, tadah le SMP mebo, oh beli senon tawar biro, sebenar kau kalah tempat bayar bono, di sini dekui kau halu cina, mengkali alon le SMP tawar mabe so biro, segu le ya tawar biro, aku alu abian yang cina bo, yang no tengah cina meni ama bono, abian mebo senon ni bay, abian tawar cima. ဘာမှကိုတော့မပြန်ပြီးတော့အိမ်မဆိုင်ဟိုင်တော့ကန်ကောင်းပါတော့ဟိုကိုတော့ဇင်းလုံးလေးတစ်ခုကိုကြီးလိုက်တာပဲဈေးလည်းတော်တော်လေးစစစလာရောင်းထားပေးရပါတော့ပြီးတော့မှရှစ်ပင်ဖီးတွေရှိမယ်ပြီးကီလိုဘိုးတွေရှိမယ်ပါတော့ကိုပြန်တွက်ကြည့်တော့မှသူတငယ်ချက်ဟဲစောင်းနေချင်းကြည့်လဲလို့တော့ဟောတယ်နေနေရောင်းတဲ့ဈေးနဲ့နေပြန်ပြီးတော့အိမ်ဆိုင်နေရောင်းမယ်တော့အကုန်လုံးပြောတော့မှရပါတယ်ဟဲ့လို့
ဟုတ်လို့ဘောနော်မဝယ်ဘဲနဲ့လာနောက်တဲ့သူတွေနဲ့ရောကျွန်တော်အဲ့လိုဘောနော်မဝယ်ဘဲနဲ့လာနောက်တဲ့သူတွေရှိမှဆိုလို့အခုဘယ်လိုအထားလဲဆိုတော့ညီမကလိုမျိုးဒီမိုင်းလိုမျိုးပေ့စ်တစ်ခုတက်တက်လောက်ဖွင့်ထားလဲမဟုတ်ဘူးလေဒီမသိမှမဲ့သူတို့ချင်းဒီလောက်ဈေးရှိပါတယ်ဟိုအမြီလိမ့်ဆိုင်နေရဲ့လိမ့်စာပေါ့နော်ပလာပလာပေါ့အဲ့ဒါအကုန်လုံးဖြည့်ပြီးပါဆိုပြီးတခါအဲ့ဒ
ဟုတ်ကဲ့ပါဗျာအဲ့တော့ဒီနေ့ကျွန်တော်တို့ဒီအခုညမရောင်းတဲ့ဟာလေးကကျတော့ဟိုကိုယ်တိုင်တုံးကျဲတဲ့ခါအဲ့အော်တိုပဲပလိုင်းနဲ့ပြီးွားပြီလေမာကျင်တဲ့သူဆိုလို့ရှိရင်လည်းအဲ့အော်တိုလို့ရှိရင်လည်းမှားမှာပဲဟိုစကားတမင်တက်တက်စကားလာပြောရဲသူဆိုလို့ရှိရင်လည်းဟိုအဲ့အော်တိုပြီးမှားမှာပဲနေလည်းငင်ပဲသူကသူလည်းပြင်ပြီးတော့စကားလည်းစပ်ပို့မှာမဟုတ်တော့ဘောနော်အဲ့လိုမျိုးလေးပဲ
Diga blue, see young Nelu let you on my lesser honor. Diga, the young Janamo, or go let the people lower as in people other room you want on the Tado, Minkley, or Nea Minkley, solution, Latin Yama Belly, a Minkley Colo to a Saint Piano, low business, say the Kuna Yang Pirabono, or Ero Quatashekusu, who failed page my was young net to Kukua, a being brotherly, let me ali, let she ali, Tunyamali, so she, a mother, a brother like young Winia, like my well yam and high, la Mija Ali, she, a Talosino, Mohobu. My young Yamahobo, no da, Tinabi, to that bay, the gay wedding as Roshi, not to repay she and my daughter, or Weluyabare, so be a copy of Yumbiare, Shia Bono, or the Kaja should go alone, go young and busy in your dorm hall, so okay. Okay, Pama Uzon the Kubono, Samuel Logia, or Pama Uzon or other light, you know, a jam jore. Look your mamma with the crushy and if you monish, we had a little move, you're a bono, a mount town, come never, eh, a mario, the pure hang at the Mazio or the Kutala. Yan Jarabo, obviously, good at the Jalishin Jaya, Kushi and Vilama to go no bono, be a bayan illusion, eh, Shin Jaya Bushi through gate, where we got on my lot of the solution and Piana Miluya by one, not the Jalishin Jaba, so we are the root teacher Jalilo Yang by, okay. ဟုတ်ကဲ့ဟုတ်
ကျွန်မကလေးအားလုံးတို့ရှိရပြီးတော့လာစီချင်တော့ပါဟုတ်ကဲ့ဟုတ်ကိုယ်ကလည်းဟိုစီးပွားရေးနဲ့ပတ်သက်ပြီးတော့ဝါသနာပါပါတယ်ကိုယ်ရံလည်းလှုပ်ကြည့်ချင်တယ်ငယ်ငယ်လေးတွေကလည်းရီမန်းချက်တစ်ခုရှိရပေါ့နော်စီးပွားရေးလုပ်ငန်းရှင်ဖြစ်ချင်တဲ့ရီမန်းချက်လေးရှိရဒီအခုချိန်မှာကတော့ဒီအကောင့်ထဲမှာပို့နိုင်သေးလို့သာပေါ့နော်ဒီလို့ကိုလုပ်နေရတရားအဲဒီဖြည်းဖြည်းနဲ့ဝင်ငွေလေ
ဒီဘက်လမ်းကြောင်းရောက်လာကြတော့သူရဲ့ဖြစ်ရမယ်ဆိုရင်ကန်လေးတစ်ခုကြောင့်လည်းနေလိမ့်မယ်ပေါ့နော်ဟိုငငယ်တော့ကတော့မင်းသမီးဖြစ်ရမယ်ဆိုရင်စိတ်ကူးရလုံးဝမရှိဘူးဒါပေမဲ့ဟိုငငယ်တော့ကတွေးမိရပါတော့ဒီကိတ်ဖြစ်ခဲ့မယ်ဆိုတော့ဆိုလိုင်းရောမင်းသမီးရောဒီဒီ ဒါပေမဲ့ဆယ်နှစ်ပြည့်ချင်းမှာပဲညီမကဒီမော်ရယ်ရှိုးတစ်ခုမှာပေါ့နော်ဒီအကိုကြီးရဲ့ ทรงไปมุ่งเนี่ยวินไปผิดเจไอ้นี่มามาหนาวไปจ้ะรอดีอมาดีโฟอ่ะหนีไปฟองผอกลงมาขอเลยโหเซเลนไปปีจริงตะกะตัวก็เลยไม่ตัดหาดีสออ้าเนี่ยแน่ป่ะเนาะอ๋องาตั๋วชอบจิไล่ป่าวมั้ยสอเปียยังนี่ไปโหปุ๊บบาลีไปตั๋วชอบไล่จ้ะโหญาม่าด้วยก็เลยโหปุ๊บบาลีเนี่ยสอเสียท้าไปแล้วลงสิผิดเจอ๋างาด่าอยู่ติมามะอย่าโหย่ามั้ยโหลงว่าเตชาไปแล้วหมั่นท้าลงสิล้วยตัดตาเนี่ยมะเลยเออจ้ะ ဒီအနေနဲ့ပဲတော့ရှောက်လိုက်တဲ့အခါမှာအဲ့ရောက်တော့ကိုယ့်ထက်လုံးဝဝါရင်းတဲ့အဲ့တုန်းကဆိုလို့ရှိရင်လွန်ခဲ့တော့ဆယ်နှစ်လောက်ကဆိုလို့ရှိရင်ဝါရင်းနဲ့မော်ရီလည်းအများကြီးပဲထာနုပညာရှင်တွေလည်းအများကြီးပဲအဲ့ငါဖြစ်မှဖြစ်ပါမလားဆိုတဲ့စိတ်ကြီးကအများကြီးတွေးမိရပေါ့နော်ကိုကဟိုတခြားတင်တန်းရှင်တွေတက်ဖို့ခဲ့ဘူးကလည်းမရှိဘူးလေဟိုတိုးဆောင်တင်တန်းဆိုလို့ရှိရင်လည်းဝေး
ตัวนี้ก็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 ตัวนี้ก
ဟိုရိုးတယ်ပေါ့ဒီတော့စဝင်တော့ဆိုလို့ရှိရင်ရိုးတယ်အဲ့တော့သူများရောက်ချလာတယ်လေအရန်ခံရတယ်ဟိုကိုမပြောတဲ့စကားပေါ့နော်ဒီညီမတို့ရှိရယ်ကိုမပြောတဲ့စကားကိုပဲကိုပြောခဲ့ပါတယ်ဆိုပြီးတော့တွန်းပို့ခဲ့ရတယ်ရှိရယ်ပေါ့အဲ့လိုမျိုးဆိုကိုကအရန်ခံခဲ့ရတယ်ပေါ့အရန်စိတ်ညစ်တယ်နောက်ပြီးတော့ဟို ဖမ်းမြင်လိုက်ချွန်လာရရှိရပါတော့ကိုလည်းမပြောရပဲနဲ့အာဆောင်ကြီးမြဲဒီလိုမျိုးပြောတာဆိုပြီးတော့တစ်ဖက်ကိုလိုက်ပြောတည့်ရတာဟိုသူတို့ကကြတော့ဘာမှမသိသလိုပြီးပုံစံမျိုးကြီးနဲ့နေအရှိကြတော့လေအရန်သဘောကောင်းဖြတ်အဲ့လိုလူမျိုးရဲ့တွေ့ခဲ့ရတော့လေဟိုကြာလာတော့ကိုလည်းတဖြည်းဖြည်းနဲ့နှက်လာပြီးအထားကလည်းတိလာပြီးဆိုတော့ဘသူ့ပေါ်မှာဘလို့ဆက်ဆံရမလဲဆိုတော့တိလာတယ်ဘသူကကြတော့ကိ
เออညီမကမန်နေဂျာညာဆိုရှယ်စကိတ်တိတ်မကောင်းဘူးတိတ်မကောင်းဆိုတာလေးဟိုတွေးချူလည်းမလုပ်ချက်ဘူးဟိုမဟိုဟာချိုးဆိုရှိလေတွေးတာနဲ့လေအာရန်တတိယနေရာနော်လွမ်းနေရာနော်စိတ်ထက်ပါမပါတော့မသိပါစက်ခါကလေးဟိုအရန်ဟိုဖော်ရွေးကြတာပဲဟိုတချို့ကြတော့လည်းအဲ့လိုမျိုးကြိုက်ကြတာဒီလားကွာကြလို့မပြောတတ်ဘူးဟိုပုံမှန်လေးပဲဆက်ဆံနေတွေးလို့ရှိရင်မအော်ကိုနေကောင်းလားမတွေးရကြပြီနော်အဲ့လိုမျိုးလ
ပေါ့ယင်းနေနေမရှိဘူးလို့ထင်အမေကကိုအဲ့လိုမဟုတ်ဘူးဟိုကိုကနဲ့ကိုလေးပဲနေတယ်သူတို့ဘာကူညီလိုအပ်လဲကိုလာပြောအဲ့လိုမျိုးဆိုအမေအချိန်မရွေးပေါ့ကူညီပေးတတ်တယ်ဟိုတကယ်ချင်းတိတိုင်းမှာဆိုလို့ရှိရင်အမေအဲ့လိုပဲအာဒီမှာချစ်တဲ့ဘေဘီအရန်လွမ်းနေရဲ့နော်အဲ့လိုမျိုးတွေတွေ့လို့ရှိရင်ချစ်ချင်းမပြောတတ်ဘူးသိရမလားဟိုသူလည်းသူ့ဟာသူနေကိုလည်းကိုဟာကိုနေမယ်ဟိုသူအကူညီလိုအပ်တဲ့ချိန်ကျလို့ရှိရင်လည်းကိုလာပြောအမေအသိရှိရဲ့ကူညီပေးနေကြပါတော့ဟိုကိုလက်သူတို့လိုအပ်တဲ့အချိန်ကြလို့ရှင်တော့သွားပြောပေးတယ်ငါတလူတို့နဲ့အကူညီလိုအပ်တယ်ဟာတကယ် best friend နေဆိုလို့ရှင်တော့ကူညီပေးရဲ့ကိုပဲချိန်ပဲအကူညီလိုပေါ့နော်အဲ့လိုမျိုးလေးပဲရှိရဲ့ဟို social skill ကတော့သူများရဲ့လူမျိုးပေါ့နော်နည်းနည်းလေးကောင်းအောင်တော့ထကျင့်အောင်ပဲလို့တော့ဒီနေ့ပြောတတ်ဆိုတတ်အောင်ပေါ့ဟုတ်ကဲ့ဟုတ်ဒီလောကမှာကြတယ် SK ကောင်းမှာပြည့်ပြည့်ရအောင်လုပ်လို့ကြတယ်ဟုတ်ကဲ့ဒါကြတော့ဒါလမ်းကြောင်းတစ်ခုရောအဲ့လိုရှောက်လာပေါ့လွယ်ကူခဲ့လာပေါ့ဒီလိုမျိုးအသိမကောင်းတဲ့အခက်ခဲရောဖြစ်ခဲ့လာအဲ့ဟာလေးလည်းပြောပြရအောင်ကိုလူကိုမင်းတလောက်မရောက်တာမျိုးပေါ့အရင်တော့ဒီတဲကိုစဝင်တော့ဆိုလို့ရှိရင်ခက်ခဲဖြစ်တာပေါ့ကိုကလေး
เออมันไม่เปล่าดาบุเนี่ยชั่วสุดนึกปัญญาชินยีเนี่ยจรุษิงโหไฉนน่ะမျိုးလေးတယ်ရှိရပေါ့เนาะညီမတစ်ခါကြုံဘူးရဲ့ညီမထက်တော်တော်ဘော့နည်းနည်းဝါရှင်းတယ်ကိုကစသွားတွေ့ကျင်ရိုက်ချင်မှာအရင်ရှိန်နာလေးအမှန်တမ်းပြောဟာဟိုသူတွားလဲမနှုတ်ဆက်ရဲဘူးကိုကချေရမဟုတ်ဘူးမနှုတ်ဆက်ရဲဘူးရှိန်နေဟိုတိုင်းလေးပဲပေါ့เนาะတည်ရမှာသူယောက်လာတာမဟုတ်ပြုံးပြလာလေးကိုကတသက်တသက်ဒီတွားနေတိုင
ဟဲ့ကွာအဲ့ဒါပြန်ပြောရတာဘာဟဲ့မဟုတ်ပါဘူးဟဲ့လို့ဟိုညီမက ကြောက်လို့ပေါ့နော်ရှိန်တို့တော့ပြီးတော့မနှုတ်ဆက်ရဲတာလို့အဲ့လိုမျိုးမဟုတ်ပါဘူးအာနောက်နေ့ကြောက်လာပြီလားဘောနော်အော်နေ့ကောင်းလားဟိုဘာညာဘောတည့်ရမလားဒီနေ့အလုံးလုံးကြမယ်နော်ဘာညာနဲ့အဲ့လိုမျိုးပြောရတာပေါ့အာနောက်ဘောရောက်လာကျွန်တော်လေးအဆင်ပြေသွားပါတယ်တဖြည်းဖြည်းနဲ့အတွေ့အကြုံယူရတာကိုတင်ရတာပေါ့နော်နောက်ဘောကျွတ်လို့ရှိရင်ကြောက်ဟိုလူကွယ်ငယ်ပဲဖြည်းဖြည်းအကြီးပဲဖြည်
ဟုတ်တယ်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 ဟုတ
ตะชู่จ่อเลยสิถ้ากูตะเต๊ซองก้าวมั้ยนุบิญญาเนี่ยปะตะไปแล้วตีชาเลยตะไซมันมาลงมั้ยဆိုလို့ရှင်တော့တချင်ညာလို့ရှင်တော့နေရာတစ်ခုခုကိုရလာมาပဲလीဟိုအရင်ဘောเนาะဘယ်လိုမျိုးလဲတင်လိုက်ကပ်ပြီးတော့တင်ကိုဒီလိုမျိုးတင်ရမှာတေးဆောင်ရဖို့အရေးဟိုတင်လိုက်ကပ်တာမျိုးလဲမလုပ်ချင်ဘူးအဲ့လိုမျိုးတကယ်ဝါသနာမပါဘူးဘောเนาะဟိုကိုစိတ်ထဲမှာမပါပဲလိုရအဲ့လိုတွေအမှန်တမ်းပြောတာဘာ
ခေါ်ကြရင်ခေါ်ရိုက်မှာပဲ ကို တိုးစုံလာကောင်းလို့ဆိုရှင်တော့ခေါ်ရိုက်မှာပဲ အာကိုကအရင်ကြီးတော့မပြောပြချင်ဘောနော်ဒီရမှာအဲ့တော့ ဟုတ်ကဲ့ဟုတ်ကဲ့ငငယ်တွေကအရင်ကြိုက်တာအဲ့ဒါလေးလည်းပြကြရအောင်ငငယ်ဥပ္ပငငယ်ပဲရှိရုံပဲညတော့တုံတန်လေးရန်လောက်ပဲရှိရုံပဲအခုဆိုရင်ဒီခိုင်းနေရဖေးဆုံးမှာလည်း front page ထားရဲဟိုကိုတိုးစုံလာကောင်းလို့ဆိုရှင်တော့ခေါ်ရိုက်မှာပဲအခုညမှာရောက်ကြရင်ခေါ်ရိုက်မှာပဲကိုတိုးစုံလာကောင်းလို့ဆိုရှင်တော့ခေါ်ရိုက်မှာပဲအခုညမှာရောက်ကြရင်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 ခေါ်ရိုက်
ပြီးတော့ဟိုကိုလင်မိုးဘက်ကနေကြတော့လေအောင်သွေးပေးပုံစံမျိုးလုပ်ပေးရပဲကိုလင်မိုးဘက်ကနေကြတော့လေအောင်သွေးပေးပုံစံမျိုးလုပ်ပေးရပဲဒါပေမဲ့သူ့စီကနေမှတဆင့်ပြန်ပြီးသူ့တငယ်ချင်းနားလိုင်းကိုပြန်ပြောတဲ့အခါမှာကြတော့သူအဲ့လိုမဟုတ်ဘူးအောင်သွေးပေးပုံစံမျိုးမဟုတ်ဘဲနဲ့ကိုလင်မိုးတူတူကိုကြိုက်နေပါတယ် ဒီရမလားသူ့ကိုကြိုက်နေတဲ့အတွက်ကြောင့်ပေါ့နော်ဟိုသူကဘယ်လောက်တောင်ပျော်ရွှင်ရပါရဲ့ဗျာဈားရနေပြီးတော့ဖန်လုပ်ရတဲ့ပုံစံမျိုးပေါ့ဟိုလိန်နေပြီးတော့ပြန်ပြောနေရဟာအဲ့မှာအရင်တိရစ္ဆာန်မှာတော်တော်လေးရဲ့သဘောကျတယ်သူကားရီကတော့အများကြီးများရောရှိပါတယ်ဟိုသူဖန်တိရစ္ဆာန်နဲ့ဟာမျိုးဆိုရင်ပိုသဘောကျတယ်အဲ့လိုမျိုးချင်းနေမှာဆိုလို့ရှိရင်ချင်းနေမှာဆိုရင်အကုန်သဘောကျတယ်ဟို
ဟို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 ဟ
มาทาราမျိုးပေါ့မိမိတဲ့ကိုလည်းစွန့်မြည်ကြည့်ရတဲ့ဥစ္စာကလည်းရှိတယ်အဲ့လိုမျိုးလေးပေါ့လုတ်ဖြစ်တာရှိတာတွေ့ပြတာလေးတွေပေါ့မေးလာပြတာလေးရှိတယ်အဲ့ဒါကတော့ခုနပြောတဲ့လိုသူရဲ့ဖန်အိုက်ဒီနီကိုသဘောကျဆိုတော့လေသူတိရစ္ဆာန်မျိုးဆိုလို့ရှိရင်ဟိုနည်းနည်းလေးတော့ရှိပါဘူးချွတ်ချွတ်ကြည့်တော့ပုံလူမကူးပေါ့နော်အဲ့ဒါဖန်အိုက်ဒီနီလုံးမယ်ဆိုလို့ရှိရင်တော့သူ့ရ
ဟုတ်တယ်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 ဟုတ
เออก็รู้อยู่อ่ะมันโหตุ๊ยมาไล่ตรงตรงนี่รู้เลยตรงจี้อ่ะไม่รู้ชื่อเจ้าเปล่าเฮ้ยชานุปัญญาชินเนี่ยมันจะต่อสอนนี่อ่ะโหนี่ซ้อจี้บ่เนาะโหตุ๊ยมาไล่ซ้อได้หาวะเนี่ยไม่ใจรู้บ่ซ้อสู้ชินเลยนี่แจงขึ้นเลยบ่เนาะพาญาอกนอกก็ปุ๊ชลงจ๋าเลยอ๋อโอเคโอเคโอเคงาซ้อแม่งาซ้อแม่งอะแล้วอายอีรอวาทนามาป่าวซ้อจี้เลยซ้อจี้ก็โหดละวะมากูไซเอ้ออ่ะดิอ่ะตลอดรอบกว่าผิดตัวมันก็อะไร
ကိုကိုစိတ်ဖက်နေပါမှာပြောလို့ဆက်စိတ်ဘူးနေတယ်ဟိုကိုစိတ်ဖက်နေပါမှာပဲလာပြောဘူးလားမသိဘူးနော်တဲ့ကိုကိုကြီးထားရဲ့ကက်ပရှင်လေးကလည်းတဲ့ချစ်သူနဲ့မသိဘူးဗီဒီယိုကောပြောပြီးစိတ်ဆိုးနေကြပုံစံမျိုးလှူထားဆိုတော့လေတော်တော်များသဘောကျသွားတယ်ဆိုတော့ဝမ်းသာတယ်နောက်ထပ်ဆော့ဖို့လေးလည်းရှိရဲ့တူကညီမတန်စင်နဲ့ဆိုတာထက်သူချအင်္ဂလိပ်လက်ခံပြောဘက်ဂရောင်းလေးနဲ့ပဲလေ ဆော့ပြနေရဆိုတော့ပြည်သက်တဲ့တတိမထားမျိုးဟိုနောက်ပိုင်းကျလို့ရှိရင်တော့ညီမတို့ချင်းလေးနဲ့ဆော့ပြဖို့ရရှိပါတယ်လို့ဟုတ်ကူဆိုင်ရဲ့ပန်လားဆိုတော့သူ့တချင်းလေးတွေရောကြိုက်တယ်ဒါပေမဲ့ဟိုလိုမျိုးလုံးဝအသေးနဲ့တန်ကြိုက်တဲ့ကူဆိုင်ရဲ့ဖန်တယောက်တော့မဟုတ်ဘူးပေါ့နော်သူ့တချင်းလေးတွေရောကြိုက်တယ်နားထောင်ဖြစ်တယ်ကူဆိုင်နဲ့ပတ်သက်တဲ့အမှတ်တရဆိုရင်တော့ဘယ်လိုမျို
lay, kisser, thing a genie, be so be all. She would touch you with Napati for nothing, and aim at each of your Napat, Twati Jarry, and also good eye neck, we lead the chain about subway, the chamber, no, couldn't of Mammy Yau, a road chamber, never what, never much along, oh, Pianjaram, New Year, and I hate her bono, Pianjaram was a Pianachim, a shima. Gowny. เลี้ยวหรอกง่ายหรอมันจะไปปาดซ้ายนี่แหละแล้วชอบล่ะตะไงไอ้ละกูก็เงยดิกูก็เซ็นน่ะเว้ยอ่ะใช่ป่ะตะไงจริงๆเปล่าจ้าบ่เนาะซื้อซื้อจ้าเนี่ยเนาะกูซ้ายมันอ่ะใช่อ่ะกองนี่บ่ตุยแล้วไม่ชอบไม่ชอบเนี่ยแล้วชอบล่ะเว้ยตะไงจริงง่ายอย่างละเลี้ยวล่ะตัวอ่ะจิตุรู้ไม่เปล่าเนี่ยหุบบ่แห่บ่แล้วชอบล่ะมันไม่ติดอยู่บ่จี้บ่กูก็บ่สิบ่สิเนี่ยเปล่าว่าจ้ามิงลีสว่าละจี้ว่ะปิแล้วปิ้วกู
ဟုတ်တယ်ဟုတ်တယ်အဲ့တော့ကိုရဲ့အင်အားတင်သွားပြီးတော့လေကိုစိုင်းဆိုပြီးတကယ်ချင်း900လောက်အပြည့်ကြီးနဲ့လမ်းပြီးတော့အော်ကြပါတော့သူကအဲ့တော့လမ်းပြီးတော့နှုတ်ဆက်သွားပါတယ်ပုံစံမျိုးတင်အဲ့ဒါလေးအမှတ်တရရှိရဟုတ်အဲ့ဒါဘာမှလုပ်တဲ့ချိုးပဲတင်တယ်အင်းအားလေးလောက်မှာဖြစ်လိမ့်မယ်အင်းအားလေးမတော်တော်ကြပြီ ชัวร์เลยจ้าไอ้เฉยมันถ้าเกิดโกกูนี่เราผิดเลยมั้ยเช่นเนี่ยโอเคครับไอ้นอกไปจ้ะรอกูอ่ะไอ้ตุ๊ดๆเนี่ยเปิ้ลมันอ้าไปแต่ตุ๊ดโซแล้วยังจ่าหนีไปบ่เลยไม่เห็นเนาะตัวหนูโดไม่เห็นหนีเนาะอ่ากูซะยังกูซ้ายโซสิจ้ะเวมเลยเจเนเรชั่นอายุใหญ่สิหนีไปแล้วตู้ใจๆกับมาลีไอ้กုံลงอ่ะลงอ่ะกูแท้งเงเรไม่กะลีดอกมาอกုံลงใจๆเลยสอตู้เนี่ยปริตติโหพันซ่าหน่อยสเกลก็ยังต่อเลยตุ๊ดเนี่
ဟုတ်တယ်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 ဟုတ
I'm your mood that I yan you to draw you, Johnny. So I yan will do you will go my hello, hockey. Do it, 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 กูอ่ะเนี่ยใส่กล่องนี่ไปแม้เปลี่ยนพี่อ่ะช็อกแข็งให้เลยไอ้ลูกปุ๊ดมันเลยยีท่าอ่ากูใส่แฟนเนี่ยโหยีซ่าลูกตรงมาแล้วเตรียมมาใส่มาซูจาบ่ดีบ่เนาะตรุอ่ะยังจิ๊ดได้ตัวกูอ่ะลงมือชี้ได้ไม่ออกดิแม้ปกติว่าใส่มาซูจาบ่เปลี่ยนแชร์เราเปลี่ยนแชร์เรามางาแล้วมันเลยย้ายจ๋าอูแม้สุบิแชร์ท่าจ๋าเลยจ้ะวันตาเอ้ปุ๊บิ๊อแล้วตะโบจาไปจ๋าแล้วตะชิไปจ๋าแล้วตะเจซุติมาเลยเหรอ ဟုတ်ညီမတို့ဒီမှာကျတော့ပေါ့နော်တစ်တော့ကစောကြရဆိုလို့ရှိရင်လေတေးတရုပ်ဖို့ပုံစံမျိုးစောကြတာပုံများရဆိုလေဟိုညီမလည်းအများကြီးတူပဲပုံစံမျိုးပဲပေါ့နော်အဲ့လိုမျိုးလေးပဲတေးတရုပ်ဖို့ပုံစံမျိုးလေးတွေပြောရစီအင်္ဂလိပ်ဘာရှင်းပုံစံမျိုးလေးတွေပဲစောပြမယ်လို့ထင်ပါတယ်ဟုတ်အရင် အဲ့ဒီလဲဝါတာတထိုင်းတထိုင်းလဲဝါကိုကုကုရဲ့အလုပ်မလုပ်တတ်ဘူးဘလို့မျိုးအဲ့ဒီဆက်ပြီးတော့ဘလို့ပေါ့ရက်လိုက်ပလီလိုက်လောက်ရမယ်ဆိုတော့မသိဘူးနော်အဲ့တော့ပုံမှန်လောက်ပဲဆောပြမယ်လို့ထင်ပါတယ်ရှင်ဟုတ်ကဲ့တိတော့ဆော့ရနေနေရှက်တယ်လို့ပြောကြတယ်ကိုအတွေ့အကြုံတွေတဝေးနေရတယ်ပေါ့မဆော့ခင်တော့ရှက်တယ်ရှက်တယ်ဆိုတော့အလုပ်ရှုတာမှခံနေတာလေဟိုအင်းတထိုင်းဟ
ကိုယ်ကြီးလဲနေရတယ်ပြီးငါနဲ့ပေဟာလိုက်မလဲဆိုရဲ့တည့်မှာတချင်လိုက်ရှာတယ်တိုင်ပတ်နေနေတော်လေးကိုကြာသွားရောတိုင်ဖြစ်တော့မှာကိုကရှာတာကတနိုင်တနိုင်လောက်ကြာတယ်ခိုက်တာတော့တနိုင်တနိုင်လောက်ကြာတယ်ထွက်လာတော့တစ်ခုလောက်ပဲထွက်လာတော့တော်တော်လေးကအချိန်ပေးရပါအဲ့တော့တော်တော်အရင်စော့ကြရသူတကယ်လေးစားပါအဲ့လိုသူတို့ဘလို့အချိန်ပေးပြီးဘလို့ယူစော့ကြလဲတော့မသိဘူးဘောနော်ကိုဆိုရင်တစ်ခါတ
ဟုတ်အဲ့ဒါကနမနိုင်ငံသားတယောက်ပေါ့နော်သူကသူ့ရဲ့တခြင်းနာမည်တော့နာမည်ကတော့ခက်တယ်သူ့တန်ထွက်ကလေး တူကတူရဲ့တခြင်းတဲ့အတန်လေးဆိုပြတာအရန်ကောင်းနေဟိုကဟိုဒစ္စနီတခြင်းနေဆိုလို့ရှိရင်တူအော်ဂျင်နယ်ဆောင်းနေပဲဆိုပြရပါတော့နော်အရန်ကြိုက်လုံးကကြည်လွန်လို့ပြီးတော့သူ့တခြင်းလေးတွေကိုပဲ အဲကိုရိုင်းကတိရစ္ဆာန်အိမ်မှာမွေးလို့မရဘူးဆိုတော့ဒီသူများမွေးထားတာလေးတွေပဲလိုက်ချစ်ပြီးအသေးရတာမျိုးလေးပေါ့ဟုတ်တိရစ္ဆာန်တော့ချစ်တယ်အရင်တော့ကညီမဆယ်ရင်လောက်ကခွေးလေးတစ်ကောင်မွေးဘူးတယ်အော်စကာဆိုပြီးတော့မွေးဘူးရယ်ပေါ့အာမွေးမွေးချင်းမှာတန်ရုံစင်နဲ့ဖြစ်သွားတယ်နောက်ပိုင်းခွေးလေးကိုသူပဲမြောက်တကုံဘက်ကပေါ့နော်ဒီ channel ပို့လိုက်တော့မွေကြိုက်သွားရယ်ပေါ့နော်မွေကြိုက်သွားညီမဆယ်တန်းဖြေနေရတယ်မပြောပြကြအောင်ဆယ်တန်းဖြေပြီးသွားမှတိရတာခွေးလေးကမွေကြိုက်ပြီးတော့ဆုံးသွားပြီရဲ့အဲ့ဒီနောက်ပိုင်းစပြီးတော့အင်ရလည်းမွေးပြတော့တန်ရုံစင်ပို့တွေ့ရယ်ပေါ့နော်အဲ့ဒါကြောင့်မွေးပြတော့ပါဟုတ်ကဲ့ဟုတ်လားအေးရောက်နေပြီလင်းပိုင်ဟုတ်တယ်လင်းပိုင်လေးကဝင်ရမေးတာတွေ့ရယ်ပေါ့အဲ့ဒီအကြောင်းလေးတွေတ
ยุคชินก้าเลยมาเว้ยลิที่ลิ้นใบลิเนี่ยปะทะပြီးတော့ဒီယုတ်ရှင်ရိုက်ထားကြတဲ့ကာမျိုးလေးပဲအင်္ဂလိပ်ကာရီတွေမှာကြည်ဘူးလားဒီရန်ချစ်ဖို့ကောင်းကြတဲ့ကောင်လေးတွေပြီးတော့ဒီကောင်လေးဆိုတော့လည်းကိုယ်ညီမနှာရူမျိုးလေးတွေအရန်ရှားသွားပြီးကိုယ်ညီမနိုင်ငံလောက်မှာပဲရှိတော့တယ်ပြီးတော့ရေကျူးလင်းမှာအရန်ရှားတယ်အဲ့တော့တဖြည်းဖြည်းနဲ့မျိုးတုံးလို့ညီပါဖြစ်နေပြီပေါ့ဥမာ ကိုယ်နိုင်ငံမှာမျိုးတုံးဝါလို့ရှိရင်တခြားနိုင်ငံတော့ကြည့်ရမယ်ဆိုပတ်စံဒီလေပို့ကုန်တော့မယ်လေဟိုအခုနိုင်ငံမှာရှိတော့မှာပဲတေးတခြားလေးထိမ့်သိမ့်တဲ့လို့ချင်းတယ်ဟိုဥမာဒါလိုစောရိုက်ပါလို့ဆိုတာမျိုးတုံးဝါရရထက်လက်ကြည့်လို့မရတော့တဖြည်းဖြည်းနဲ့လင်းပိုင်ကြီးလေအဲ့လိုမျိုးကြည့်ရမလားတဖြည်းဖြည်းနဲ့မျိုးတုံးပြောက်ွယ်သွားမယ်လေပေါ့ပါပြီဆိုလို့ရှိရင်ဒါစောက်ထဲမှာပဲ
ဟုတ်တယ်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 ဟုတ
ရှိပါတယ်အာကျွန်မဒီ
ကိုတိဟာဆိုတော့ပေါ့နော်သူတို့စပြီးတော့စီလုံးလုံးနေကြပါတယ်ဗောဒီလက်မှတ်ထိုးကြရခမ်ပိန်းလေးရှိမယ်ဘယ်လိုပြောဆက်ပြီးတော့ပေါ့အကောင့်တွေဖော်လာကြအောင်မတော့မသိဘောနော်အဲကြလို့ရှိရင်လည်းဒီအားလုံးကပါဝင်ကြပါအောင်လို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ဟုတ်အားလုံးကတော့ခုနစ်ချောက်កောင်ပဲရှိရတယ်ပြောတယ်6កောင်ဆုံးမှာပေါ့နော်မားတွေလည်းများတယ်ဆိုတော့ဒီညူပွားမှုတော့လည်းခက်ခဲဖြစ်တယ်လို
ဟုတ်ပါတယ်လင်းပိုင်နေရာမှာငမန်းတကောင်မလို့ဖန်ခံရရင်တော့အဲ့လိုကြီးဒီဝန်းနဲ့မဟုတ်ဘူးငမန်းဆိုတာလူတွေအကျိုးမပြူလေလူတွေတော့မကိုက်ဖြတ်နေတဲ့ကောင်ဆိုတော့လင်းပိုင်နေကြတော့ချစ်ဖို့လေကောင်နေကိုယ်ငယ်ငယ်တုန်းကရုပ်ရှင်ကြီးတဲ့မှာကြည့်ခဲ့ရတယ်ပြီးတော့လူသားတွေလည်းအကျိုးပြူနေရငါပြီးတော့ ดูได้ตะว่าบ่เนาะยังชาบ้างงาเล็กขึ้นนี่ไปสรุปปู่ไปแล้วนั่นเหมียวยาบ่เนาะอะเจ้าหมูรู้ป่ะโอเคๆกูก็จะล่ะกูไหนปาวนชินุปาวนน่ะสรุปเลยนอกบ้านที่แคมเปญนี่ซะโลชิยเนาะปาวนบ่รอดสิไปเอ้อเนี่ยมาแลมัดนี่ไล่ทุยามาเลยแหละสิอ่ะบ่เนาะไอ้เจ้าโลชิยเนี่ยกูไหนบ่ดิแลมัดนี่ถั่วไปอ่ะบ่เนาะดิยอกานี่แหละแปะไว้สรุปชินเนาะแลมัดนี่ไล่ตองมั้ยชาบ่กู ကိုဘက်ကနေပြီးတော့ပါဝင်တယ်များလုပ်ငန်းစဉ်တွေအကုန်လုံးမှာပါဝင်သွားမယ်လို့တော့စဉ်းစားထားပါတယ်ရှင့်ဟုတ်ကဲ့ဟုတ်ပုံလေးအွန်လိုင်းမှာတက်လာရောဘယ်လိုလဲအရန်ဝင်နေတဲ့အခုညီမတင်ထားတဲ့အဓိကညီမတင်ထားတဲ့ post လေးရဲ့ပုံလေးကလေလူတွေဖတ်လိုက်လို့ရှင်အရန်တလားကောင်ကလင်းမိုင်တွေကမျက်ရည်လေးဝဲပြီးတော့ပြောထားတဲ့စကားလေးကလေတော်တော်လေးကိုစိတ်ထိခိုက်ရရပေါ့နော်အဲ့တော့ဟိုလင်းမို
เนเจนอซายเนี่ยได้ป่ะอ๋อๆดีอ่ะมาดีกูเนี่ยออปเปอร์ดูเลยเสร็จไปแล้วลูกชาวบ้านกูที่ไอ้จังเนี่ยน่ะไปอ๋ออะคูอ่ะดีอัจฉะก็ลูกจี้เนี่ยดิยกหินนี่โอ้เปลี่ยนซ้ายย้ายพวกก็จะลงอ่ะเอาโดซินนี่ไปยังยานนี่ติ๋อเลยลูกจี้นี่กงลงอ่ะดิชาก็ไทมิ่งนี่จะลงไปป่ะเนาะไม่รู้ใช้จับเลยไม่รู้ซีซินอ่ะเลยจ้ะอะคูตรัวฉะดา 55แท้55แท้ดอกบุสุโลเหมี่ยวยีไทย55ที่ยาไว้ซะกูยังไม่กล้าสวยยีติ้วส่องยีไปกูยกออกไปเปียมีตู้แม่นโดบาเมไตรดาบาเมเป็นชาบ่สติงบลาบลาบ่ย้ายทับบาเมซวยแม้55กว่าอเนเนเล่นในจ่อไว้ซะซินซ่าเลยโปรเฮ้จ่าออกมาเราไม่ตีว่ะเนาะโหอินโดซ่าไปตะนาไม่ชิวออโดก้าดิไปย้ายนี่ญาติมารู้ไอ้กาละออโดซินนี่ไปย้ายย้ายนี่ก็ตลอดเลยแย่เชิงอ่ะมาดูว่าเชิงมาเลยเชิงโอเคครับกูเป็นไม่เป็นไอ้กูเป็นซาเป็นที่มาย้ายหน้าซ
ยายลุยยายกูเรียกค่ะที่กูไม่มาพิกิน ตรงนี้เราเดี๋ยวย้ายทางไกลตอนที่มาต่อย้ายเดี๋ยวไปยังคงเปลี่ยนทางไปใช้หนีปีบุกอ่ะเนเวอร์รู้ยันนั่นเสียใจเราไปเจอเนาะบ่เนาะยังต้องเสียไปตลาดนี้ไปเจอเนาะไอ้เฉยมากูพี่จี้อ่ะทักพี่ตัวเราพารู้ล่วงมันเลยไม่ดีหรอกเปลี่ยนบอกซะจะเปลี่ยนไปเลยตรงเปลี่ยนไปมันเท่าการลูกค้าน่าอยากอยู่น่าอยากอยู่เปลี่ยนนี้เฉยมากเปลี่ยนไปตรงเราเราทักจ้าว่ารู้อะไรมีอะไรโอ้อะไรโอ้กูไกลได้สูงเช่นไงยังไม่ไหวจี้ไกลได้ใน
ဟုတ်ကဲ့အဲဇလန်ရွဲ့နာမည်ကကျတော့အီရင်ချဲလန်လို့ခေါ်တယ်အဖွဲ့နှစ်ဖွဲ့ရှိရပါတော့အဖွဲ့နှစ်ဖွဲ့အနေမှာဒီအကစားဒီဘဟီဒီစင်စံပေါ်တော့ဒီပုံစံတွေကိုညံစမ်းတွေကိုဝိုင်းပြီးတော့စဉ်းစားကြတယ်ဖြည့်ရှင်းကြတဲ့ပုံစံမျိုးလေးပါပဲအဲတိရုပ်ဆောင်တွေကကျတော့ဒီ ညီမလည်းပါတယ်စောင်းဝီမေပေါ့နော်ညီမလည်းပါတယ်ပြည့်တိရှိမွေလာလည်းပါတယ်အောင်ပိုင်းတို့လည်းပါတယ်တခြားပေါ့ဒီညီမတို့ဒီ Okay, ba. ပြည်သက်ကြီးပေါ့နော်အာဒီစောင့်ဝီမီရဲ့ဇလန်တွဲတွေကိုလည်းဆက်ပြီးတော့အားပေးကြပါအောင်လို့ပြောချင်ပါတယ်ဒီကိုဗစ်ကာလကြီးမှာလည်းအာကိုကူပေါ့နော်ပို့ပြီးတော့
Gucci yoga, yeah, be doam hose at a bono, at the dollar, you decide she java, three tavini java, look your chimarish, another kutamajana, jar, could do go energy, punap, yawaka, or the Iawadi Lima, and you, Kawe Bojo, the Campbelli, Lonely Amuli, Shivare, the Luji bono, see will be wallo, accounted to Kupola with Roshi and Le, why won't be your letter be your kuni with a bound of your chimarish?